ားလုံးပဲမင်္ဂလာပါဒီကနေ့ပြုလုပ်ကျင်းပတဲ့ပွဲကတော့အစိုင်းနဲ့ဦးလန်းချောင်းအထူးကူဆရာဝန်ကြီးပါမခဦးသိမ်းမြင့်မှာဦးလန်းချောင်းလှူရှာမှုမှန်တော်ယောဂကောင်းစဉ်ဖြင့်ယနေ့မတ်လ19ရက်နေ့ရန်ကုန်မြို့ UMFCC ရဲ့ခန်းမမှာအခုလိုကျင်းပခဲ့ပါတယ်ဒီကျမ်းမာရေးဟောပြောပွဲလေးကိုဝင်းပြဝင်းလျှော်ယောဂအလုံးအတွက်အထူးလိုအပ်တဲ့ Zifam Provider မှအဓိကကွင်ကြီးပံ့ပိုးပေးထားပါတယ်အလုံးမင်္ဂလာပါဒီပွဲကိုလာတက်ပေးတဲ့ပရိသတ်တွေအလုံးတော့အထူးကျေးဇူးတင်ပါတယ်။ဘာလို့တနင်္ဂနွေဆိုတော့အများဖြင့်တော့နားကျင်ကြတာပေါ့နော်။မိသားစုနဲ့နေကျင်ကြတယ်။နောက်ကဟိုခုနကအန်တီသီရီပြောသလိုပွဲတွေရတယ်များတယ်။ကျွန်တော်တို့ကဂျာဇာပရီကြတော့လေအဲ့သချင်းဆိုတာညဘက်ထားကြည့်ရသေးတယ်။တောက်ကြနေကြတဲ့ခါကျတော့လေဘဒူမြန်းကြံခဲ့မလဲ။ကိုကြိုက်တဲ့လူတွေကဆိုမိုးချုပ်တဲ့အထိမနေ့ကလည်းဘဒူအမြန်ကြီးရွှေပရဲ့ကြီးဆိုကျွန်တော်တို့ကြည့်လိုက်တဲ့မြန်မာပြည်ဥသိမ်းနံဆိုလို့ရှိရင်တော့ခန့်ခန့်ညာညာနဲ့အစိမ့်အောင်ဝတ်စုံနဲ့လင်မြန်းနဲ့အဲ့ဒါလေကျွန်တော်တို့အားပေးရတယ်။ဘယ်မင်းသားမင်းသမီးကဘယ်လိုလုပ်မလဲထွန်းထွန်းရကန်ဒီကြနောက်ကနေပန်းကန်ကြီးကင်ထားတော့အဲ့ဒါလေဆိုတော့မိုးကလည်းတော့ချုပ်သွားတယ်။ဒီနေ့ကလည်းပွဲတပွဲရှိတဲ့ခါကျတော့အိတ်ချင်ကြမှာပေါ့နော်အိတ်ချင်ဒါပေမဲ့ဒီကြားထဲမှာလာပြီးတော့နားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်ဒီပွဲကိုဖြစ်မြောက်အောင်စီစဉ်ပေးတဲ့ Zifam ကုမ္ပဏီကဒေါက်တာဒေါခင်သီရီရဲ့အန်တီမိုးရဲ့ဆယ်ဝင်းထွန်းတို့ရဲ့ကျန်တဲ့ဒီဖန်းအဖွဲ့သားတွေအားလုံးကျေးဇူးတင်ပါတယ်သူသဖြင့်တော့လာတက်ပြီးတဲ့ capital ကိုကျွန်တော်တို့အများကြီးကျေးဇူးတင်ပါတယ်ဟိုကျွန်တော်တို့ခုနပြောသလိုပဲကျွန်တော်တို့မှာရွေရည်ချက်တွေအများကြီးရှိတာပေါ့နော်ဘယ်လိုလုပ်ချင်တယ်ဘာတွေလုပ်ချင်တယ်ဒါပေမဲ့ဘလောက်ပဲကျွန်တော်စီစဉ်ထားeverything မရှိရင်တော့လေဒီပွဲကအလကားပဲပေါ့နော်အဲ့တော့လာပြီးတက်ပြီးတဲ့ everything ကိုအများကြီးကျေးဇူးတင်ပါတယ်မနစ်တုံးကလည်းကျွန်တော်တခါပြောဘူးပါတယ်အဆိုင်လမ်းကြောင်းနဲ့ပတ်သက်လို့အသိစဉ်နဲ့ယောဂပေါ့အဲ့ဒီထဲမှာတော့အဆိုင်ယောဂအကြောင်းတို့အဆိုင်ပူအကြောင်းတို့ဝင်းချုပ်တဲ့အကြောင်းတွေပေါ့ဒီနှစ်ကတော့ကျွန်တော် topic တစ်ခုကိုရွေးလိုက်တယ်။ဘာရွေးလိုက်လဲဆိုတော့ဒီအဖြစ်များတဲ့ယောဂပေါ့ကျွန်တော်တို့လည်းလာလာမေးတယ်အဆိုင်ဦးလန်းကျောင်းမှာဘယ်ယောဂအဖြစ်များလဲပေါ့နော်အဖြစ်အများဆုံးကတော့ကျွန်တော်တို့စိတ်ပညာခေါ်ရတာဘယ်လိုခေါ်လဲဆို functional GI disorder လို့ခေါ်တာပေါ့နော်ယောဂကိုတိတိကျကျရှာလို့မရဘူးရှာလို့မရဘူးလူနာတွေရတဲ့တကယ်ဖြစ်တယ်ဆံဝင်သွားပြလို့ရှင်တယ်ဘာမှမဟုတ်ပါဘူးလေယောဂပါပဲကောင်းတော့မှာပါဒီလိုမျိုးပဲပြန်သွားအဲ့ဒီယောဂတွေကအရင်အဖြစ်များတယ်နောက်တစ်ခါကျတော့ကျွန်내ယောဂကခုကတော့ကျွန်တော်တည်းလွယ်တယ်ခုမှအဆိုင်ယောဂပေါ့နော်အဆိုင်ယောဂဆိုရင်ပိုးတွေ့တယ်ဆိုရင်ကျွန်တော်ကပိုးသက်စီကိုနှစ်ပတ်ပေးလိုက်တယ်လိုတာလေးကုပေးလိုက်ရင်ပြီးသွားတယ်ဒါမှမဟုတ်လည်းသိအရေးကြီးရင်ကျွန်တော်တို့ခွဲခိုင်းလိုက်တယ်ဆိုတော့ဒီနာပျောက်သွားတယ်ဒီခုနပြောတဲ့ functional ယောဂတွေကြတော့ယောဂရှာရတာလည်းအရင်ခက်တယ်လူနာကခေါင်းကနေခြေထောက်ကြည့်သူကပြောတာပေါ့နော်အဲ့တော့ခေါင်းကနေခြေထောက်ကြည့်ရောက်ပြီးယောဂလိုက်ရှာမယ်ဆိုလို့ရှိရင်လူနာအတွက်ကတအားကိုသေးကုန်နောက်တစ်ခါမပြောက်တဲ့အတွက်ခဏခဏသူစေကန်းကိုလာရတယ်လာရတဲ့အခါကျတော့သူတင်မကဘူးသူ့မှာလာမယ်ဆိုရင်ကားကားရှိမယ်မိသားစုကပါလာမယ်စေကန်းကိုခဏခဏလာရတယ်အဲ့ဒီစိတ်တွေကလည်းမနေဘူးနောက်တစ်ခါစေးပေးပြီးတဲ့အခါကျမတက်တာဘူးဆိုတဲ့အခါကျတော့လေလူနာကလည်းကျေနပ်မှုမရဘူးနောက်တစ်ခါတချို့လူနာဆိုရင်တော့နှစ်ခေါက်သုံးခေါက်လောက်ဆိုရင်ပြီးသွားတယ်တချို့လူနာတော့မကဘူး10ခေါက်15ခေါက်လောက်လာရတယ်တချို့လူတပတ်ထဲမှာနှစ်ခေါက်သုံးခေါက်လာရတော့ခဏခဏလာရတဲ့အခါကျတော့ကျွန်တော်ပြန်စဉ်းစားကြည့်တယ်ဘာလို့များဒီယောဂတွေဒီလောက်ဟိုဖြစ်နေသလဲပေါ့နော်ပထမဆုံးအချက်ကတော့အချိန်ကျွန်တော်တို့မပေးနိုင်လူနာကအများကြီးပြောကျင်တယ်ကျွန်တော်တို့ကလူနာပြောတော့ကျွန်တော်တို့နားမထောင်နိုင်ဘာလို့နားမထောင်နိုင်လဲဆိုတော့နောက်မှလူနာတွေကအများကြီးတန်းစီနေသူများနိုင်ငံမှာတော့စေယုံမှာပဲဖြစ်ဖြစ်စေကန်းမှာပဲဖြစ်ဖြစ်သူကလူနာကိုအကန့်အသတ်နဲ့ကြည့်တာပေါ့နော်အပြင်စေကန်းထိုင်နေဆိုတော့မှသူတို့အများဆုံး20လောက်ပဲကြည့်တယ်အစိုးရစေယုံဆိုသူတို့4ယောက်ကဒါမှမဟုတ်900လောက်တည်းသူတို့ပုံမကြည့်ဘူးဒီနေ့900လောက်ဖြစ်ပြီဆိုလို့ရှိရင် consultant ကအရှိကိုသွားပြောတယ်လူ OPD ပြမယ်လူက900တောင်ရှိနေပြီသူဘယ်လိုလုပ်ကြည့်မလဲပေါ့နော်လူနာတယောက်ကိုနိုင်ဘွဲလောက်ရှင်းပြရမှာလူနာ900ဆိုရင်2နာရီလောက်အချိန်ကုန်နေဆိုတော့သူတို့ရဲ့ system ကလူနာကိုအချိန်ပေးပြီးရှင်းပြနိုင်တဲ့ system လေးလုပ်ထားတာပေါ့နော်ကျွန်တော်တို့မှာလူနာကိုအချိန်ပေးပြီးတော့ရှင်းပြနိုင်တဲ့ system ကကျွန်တော်ရှင်းမှာမရှိဘူးဘလို့သာရှင်းပြမယ်ဆိုလို့ချင်းတယ်ကျွန်တော်တို့တနေ့လုံးဘလို့မှဘာအလုပ်မှလုပ်လို့ရမှာမဟုတ်တော့ဘူးအဲ့တော့ကျွန်တော်ဒီ Zifam ဖွဲ့ကအန်တီသီရီတွေကကျွန်တော်လာပြီးတော့တခုပြောပြပါဆိုတော့ကျွန်တော်ဒီခေါင်းစဉ်လေးကိုကျွန်တော်တမင်ရွေးလိုက်တယ်။ဟိုစေကန်းမှာကျွန်တော်ဒီနေ့ပြောသလောက်ကျွန်တော်မပြောနိုင်ဘူး။စေကန်းမှာကျွန်တော်လူနာတယောက်ကိုအများဆုံးအချိန်ပေး9မိနစ်နဲ့10မိနစ်ပဲ။ဒီတဲ့ပို့ပြီးအချိန်ပေးလို့ရှိရင်ကျွန်တော်တို့ဘလို့မှအလုပ်ပြီးမှမဟုတ်တော့အထူးသဖြင့်အစိမ့်အောင်ဆိုရင်ကျွန်တော်တို့ OPD က100နဲ့200ကြားမှရှိတယ်။100နဲ့200ကြားမှကျွန်တော်တို့ပေးနိုင်မှုမဖြစ်နိုင်ဘူး။နောက်တစ်ခါကျတော့လူနာကိုပြောမယ်ဆိုရင် privacy ဆိုတာရှိရသေးတယ်။သူ့ကိုလုံခြုံမှုလေးရှိရမယ်။အဲ့တော့ကျွန်တော်တို့စေယုံမှာလူနာကိုကြုံတဲ့နေရာမှာပြောနေရတာတတရရအခန်းနဲ့အဲကွန်းနဲ့တခြားထိုင်ဖို့အဲ့လိုမရှိတော့တော့ကျွန်တော်ဒီလိုမျိုးပွဲလေးကိုစီစဉ်ပေးတဲ့အတွက် Zifam ကုမ္ပဏီက NTG နဲ့အကုန်လုံးကိုကျေးဇူးတင်ပါတယ်။လာနားထောင်တဲ့ပရိသတ်ကိုတော့အထူးပဲကျေးဇူးတင်ပါတယ်။
ကျွန်တော်တို့လူမျိုးကတော့ပွဲကြိုက်တယ်။ဘာပွဲဖြစ်ဖြစ်ကျွန်တော်တို့အားပေးတယ်နော်။အားပေးတယ်ဆိုတော့တီဗီကလာလဲအားပေးတယ်၊ဘေးကလာလာအားပေးတယ်၊ရက်ွက်သေးရှိမှဆိုတော့အားပေးတယ်။ကျွန်တော်တို့စနေရာဒီပွဲစနေရာဒီလိုမို့နော်။ပွဲလွတ်တဲ့ရာဒီဆိုတော့ကျွန်တော်တို့ကလုံးဝမရှိဘူးနော်။ကျွန်တော်တို့ကပွဲကြိုက်တယ်။ဆိုတော့ဒီနေ့ဆိုကျွန်တော်ဘူတောင်ကန်ကောင်းသေးတယ်နော်။တကြံပထမတော့
ပြီးတော့အချိန်ရတာပေါ့နော်အဲ့တော့တကြံလဲကျွန်တော်တို့9ရက်ရမယ်နောက်ထပ်ထပ်ဆောင်လဲ9ရက်ထပ်ရမှာနော်အဲ့တော့ဥလန်းချောင်းယောဂါကိုကျွန်တော်တို့မေးတယ်ဘယ်လောက်အဖြစ်များလဲပေါ့တော့အဖြစ်များတယ်လူနာတော်တော်များများမှာကိုတွေ့ရတယ်နောက်နာရာရှိတွေမှာတစ်ခုပါတယ်တချို့လဲခဏနဲ့ပျောက်တယ်တချို့လဲ3လ6လလောက်မှာပြည်နာရာရှိတွေမှာပါတယ်နောက်တစ်ခါကျတော့အသက်အန္တရာယ်တော့မရှိဘူးဒါပေမဲ့အဲ့ဒါဆ
Sechanda kuchanda masih itu, tu amiori le senyit de, pounding le senyit de, misa le senyit de. So, yoga le kan nanti orang le matu, no. Titi yoga jaro, wenshow le lubio le, nanti yoga jaro wenshow le lubio le. So, yoga le kan nanti aku ni aku matu le kajaro, yoga ushara le kete, kuara le kete. Ada yang lu jenot yoga, cuci cara apa cara. So, pelau apa sih mian le, no. Pelau apa sih mian le, so, terus apa sih mian le. Jaga balu mah apa sih. Pasami, lumiu mui, pede. Lode time ni, sah. Be time ni mama masih. Kalia sah bi luji ji, agam pede. Jauca, bima, agam pede. Mbezumi ni mah bobi do, apa sih mian ada tu ide. Mian pino, sah. Sangan ni ni, lize jama, bobi do, apa sih bar. Di pung leci lah mesu sih. IBS pede, nengan dia ujono lu, cita lah, wano. Cita lah, kalau mah apa sih mian le, sedek aja. Apa sih mian sah, Brazil mah apa sih mian le. 24.7% Brazil. Nengah marah teruk, pemian. Total the time ini mahu macam bulan asal. United States mahu sura 20% lapche de. American nengah lima orang 20% lapche de. Singapore, Hong Kong, lu malay, bela lau sila sura 12% lau sila. Jenaruh bermarah di nala mah. Bermarah di malu thare di daro tiada mesir. Jenaruh biu cila itu India atau Singapore cila itu. Sette jaga nengah lau sila, wano. Jenaruh sekarang udah piara di nanti mah. Tua lau ka, ayo kapche de. Jenaruh memiara kencing satu ide. Cukup ada tajib pun cakap dia lalu, mian pun ada lalu biar fungsinya jian itu sorang lepik de. Jenaru jian ulah biar ada tema lalu, tuwal laka fungsinya jian itu sorang lepik de. Kalau belau mian le, soalnya jenaru luka ada luna tungting jual aku santai ada kebalau ma. Belau lalu sih 11.2% lepik de. Now luka romi mian agak di lalu lalu de lalu matuan yang lalu lepik de yoga itu sedang kau ciri lalu kani pecah leh. Lu apa yang mian dong yoga ada, nampak tak? Tukui yoga, tukui pi dia ada insurans atau macam mian lu mazan ni. Tuti ya lu lu ngangkung ya pi dia tema lor, IBS apa pi dia. So bayi nara, wenzua re, ni makan tu lu mazan ni. Lor lu apa yang mian yoga ni, macam tu nampak ni malai pada.